ਕੋ ਸਮੇ ਲੈ ਮਾ ਮਿੰਗਲਾਵਾ ਵੀ ਉਹ ਮਾਰੋ ਮਿੰਗਲਾਵਾ ਬਾਈ ਨਾ ਬੋ ไปสิเดี๋ยวแต่ไหนไหนสิจ๋าเลยเลยไม่ได้อ่ะมันมาจ๋าเลยไม่มาจ๋าเลยไอ้หนูอ่ะบาเลยโอ้ยเนี่ยนี่มาโทรกันเลยเฮ้ยโทรกันเหรอไม่รู้ป่ะโทรแล้วไม่มาบ่มันจะนอนไม่อยากมีเลยอ่ะจ๋าอย่าเล่นคิวบอกกันเลยอ่ะตังค์เงินจ้ะโชว์หน่อยจ้ะตังค์เงินจ้ะตังค์เงินจ้ะอะล่ะเจ้านี่ไปตังค์เงินจ้ะคุณเนี่ย ทัวร์ทัวร์ชิงชิงเนี่ยฮะทัวร์เองพวกมึงคุยยี่ตัวนี้จะนอนเนี่ยซาดูดูเจ้าหน้าที่เจ้าได้แล้วเดี๋ยวมาไม่ย้ายหรอกซาได้ใจตัวสมรู้รู้จะนอนแล้วเท่ารู้ตัวจะสมรู้ได้ใจเท่าเนี่ยให้ไปไอ้พวกป้ามาตัวเบี้ยได้ไอ้พวกตัวเบี้ยได้ไอ้พวกได้ยังมาป้าบ่าวจะรู้ได้ไหมไม่ป้าได้ยังไม่รู้ไม่ป้าได้ยังไม่รู้ไม่รู้ป้าได้ยัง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 ไม่รู้ป้าได้
ရမှာကျွာရဲလက်ခေဖို့ကောင်းတယ်ပြီးတော့ကျွန်တော်တို့နဲ့ဖက်စီကလောက်ကနေနော်ဖက်စီကသူလည်းကျွန်တော်နဲ့ကဘာလဲဆိုတော့ကျွန်တော်အရင်တော့ယောက်ျားလေးစိတ်ပေါက်နေတယ်သူကအပေါင်းသင်းသိမ့်မရှိဘူးသူကလည်းအပေါင်းသင်းသိမ့်မရှိဘူးကျွန်တော်နဲ့သူနဲ့ပဲပေါင်းလာတာနော်ကနော်ကြီးတော့ရောက်ပြီလားကနော်ကြီးတော့မှာလေဒီပါလေးသွားပြန်လာသူကခေါ်လို့သူကအင်းဒီသူကကနော်ကြီးမှာဆက်လုပ်ခါတယ်ဟုတ်တယ်အဲ့လိုပြီးကြတယ်နာမည်ဘယ်လိုခေါ်လဲတကယ်ချင်းအတီတီမာတဲ့သူကဘွဲရတော့မှာကျွန်တော်နဲ့လူလူပေါ့နော်ဘွဲတနေ့တိုင်းကတည်းကဒါလက်ဆောင်အေးဆရာငါမှလည်းပါရအောင်ပါမြမေဆရာဆရာပြေးလိုက်တော့ပြန်လိုက်အော်သူဆိုင်နေသူငါငါဆိုင်နေတာသူဆိုင်နေသူအေးဆိုင်နေဟာတကယ်ချင်းရမှုစုရတာကိုဟာဟင်းရမလိုက်ဆောလည်းတငယ်ချင်းပဲပုံမှန်မှန်တခါရိုက်တယ်။ဟာသူဆိုင်တယ်သူ။ဟာမိုက်ပါကွာ။တင်းလေးဆက်ပြလိုက်။ဆိုင်ရဒီမဲ့တစိမ့်တွေပါတောင်မပြောဘူး။ဆောလည်းအမီးရ။ငါကတော့ငါကတော့ငါကတော့ဟွာဟွာဟွာ၆၆ကနေစ။ဟိုနေ့ကတခါသူနာဆုံးမယ်ပေါ့။နာဆုံး။ဆောလည်းသူတရားနဲ့တီးတာ။ဆောလည်းတင်းလေးရရန်ခင်ဖို့လဲကောင်းတယ်။ကျွန်တော်နဲ့တယောက်နဲ့ပြောမနာဆုံးမနာလေး။ပြီးတော့တငယ်ကြီးလို့ဟိုတနေ့ကဘွဲလက်မှတ်နဲ့ထုတ်ကောတငယ်ကြီးကိုဖုံးဆက်တာပေါ့။တင်းကြီးလို့ငါ့ကိုနားခေါ်ပါအောင်လို့ငါဘယ်နာထောက်မှမသိဘူး။အေးလေဘာမှလာမပြောနဲ့တဲ့ဝစ်စုံထုတ်နေတယ်တဲ့။သူ့ဝစ်စုံနေရဟိုမှာမရှိဘူး။ညနေတဲ့လူကြားထဲမှာထုတ်ပြီးတော့ငါတို့ပြန်ငားရတယ်။ပြန်ငားရတယ်။အဲ့တော့သူ့တော်မှာအကြံဉာဏ်နောက်နဲ့ဘေးကငားလာတော့ကိုလည်းမထုတ်ပါသေးဘူးဆိုတော့လိုက်ငားအောင်လို့။အေးလှုပ်ဆက်ပေးလိုက်ပါဦးမင်္ဂလာပါလို့မင်္ဂလာပါ။ပြောပြီ။ကျွန်တော်ဘာပြောပါလို့မင်္ဂလာပါဘာညာပေါ့လို့ပြူသေးတယ်အမှတ်တရလေးနည်းနည်းလားဝဲရောမယ်လေတကယ်ကြီးကအမှတ်တရရပါတယ်ပြူသေးတယ်ကြောက်တက်တော့အမှတ်တရလေးအမှတ်တရလားအမှတ်တရတော့ဗါတရှိတယ်တက်တက်လိုက်သေးငါရရှိကြတယ်လေအမှတ်တရလေးအမှတ်တရတော့လိမ္မာကကြတာလိမ္မာအကကကြတာပြီးတော့ပြီးတော့ကျန်ဖြစ်တာလေးနဲ့ထည့်ပြောတာပေါ့ကျန်ဖြစ်တာလေးအွန်လိုင်းကျဲနေကြကျန်ဖြစ်လေတောင်းတော့တည့်တယ်ပြန်တည့်တယ်သူကပြန်ချော့ရတယ်ဟိုပဲပြန်ချော့ရတာဟိုကိုပြန်ချော့ရသူကဆိုးတာပေါ့သူကတောင်းနေကြည့်တယ်သူအသက်ဘယ်နှစ်လဲငါလား20နှစ်ပြည့်20နှစ်နားလားဟိုကမှဆို21နှစ်ပြည့်ပြီပြန်လေးရောက်တော့တယ်ကျန်တာမိုက်မိုက်မိုက်အန်တန်ရရတယ်တတဂရုပရရမယ်နော်